အားလုံးပဲမင်္ဂလာပါခင်ဗျာခုတစ်ခေါက်ကျွန်တော် channel ကနေတင်ဆက်ပေးမယ့်ပုံမြင်လေးကတော့စညွန်မုဒိတာရေးပြီးတော့ပကြီအောင်ကျောင်းဖျာသေးုပ်ပေါ်လာတဲ့သူတော်ကောင်းကြီးဂုံကျေးဇူးဆိုတဲ့ပုံမြင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရာစကြိုပြည်မှာဥဘောကကချမ်းသာကျေွားတဲ့ဂုံတဲ့ကြီးတူဖြစ်ပါတယ်မသိသူမရှိပဲမြို့ရဲ့မင်းစိုးရာစာအတိုင်းဝိုင်းမှာဝင်ဆက်တဲ့သူတယောက်လေးဖြစ်ပါတယ်ဥဘောကကတော့အလူအတန်းအပြေးကမ်းမှာတကယ်ရက်ရောတဲ့သတိကြီးပဲအားလုံးကချီးကျူးလောက်အောင်လေဥဘောကကအလူအတန်းဒါရကြီးမားသူဖြစ်ပါတယ်ဥဘောကနေထိုင်တဲ့ခြံဝင်းကြီးကကြီးမားခြံဝန်းကအကာရံတွေကခိုင်မာလေးရဲ့တည်တည်တန့်တန့်နေထိုင်တဲ့သူဖြစ်ပါတယ်သူ့ရဲ့ခြံထဲကိုမကြာခဏဆိုသလိုပဲကုန်တင်လဲတန်းကြီးတွေကြောက်လာတတ်သလိုသူ့တပည့်တွေကလည်းကုန်တင်လဲကြီးရင်းနဲ့ကုန်ရောင်းကုန်ဝယ်ပြန်ထွက်သွားတတ်ကြပါတယ်ဥဘောကတော်တော်လှုပ်ကြိုးစားတဲ့သူပဲနော်ဒါကြောင့်လေချမ်းသာကြွယ်ဝပြီးလှူနိုင်တတ်နိုင်တာပေါ့ညကတိတ်ဆိတ်မောင်းပိုက်နေပေမဲ့ဥဘောကရဲ့ခြံဝင်းကြီးအတွင်းမှာတော့မိရို့ထင်ထင်လေးနေပါတယ်ခြံဝင်းအတွင်းမှာလည်းလက်နက်ကင်ဆောက်တွေကတာဝန်ကျေစွာရှိနေကြပါတယ်ဥဘောကတယောက်တည်းမအိပ်ဆက်သေးပဲနဲ့သူ့ရဲ့အိတ်ခေါင်အိတ်ဆောင်ခန်းမတွေမှာရှိနေပါတယ်အဝန်းနဲ့တင်းဆဲထားတဲ့ယတနာသက်တာကိုထုတ်ယူကဥဘောကတယောက်ကတော့စစ်ဆေးနေပါတယ်ငါရှာဝေစုဆောင်ထားတဲ့ယတနာတွေအတော်များနေပြီပဲပစ္စည်းဥစ္စာဆိုတာပိုရှန်နေမရှိပါဘူးလေအခွင့်အရေးပေးရင်ပေးသလိုရှာဖွေစုဆောင်ရမှာပဲဥဘောကတော့တကိုယ်တည်းရေရွရင်ယတနာသက်တာကိုတစိမ့်စိမ့်ကြည့်ရှုနေခိုင်းတော့တောက်တောက်တောက်ဘယ်လိုလဲဟိကျွန်တော်မိုးမောင်ပါဆရာကြီးဥဘောကယတနာသက်တာကိုအဝတ်တွင်းမှာတေချာပြန်လည်သိမ့်စီပြီးမှတကားကိုဖွင့်လိုက်ပါတယ်ဥဘောကမျက်မှောင်ကုပ်သွားတယ်မင်းရှိမှာကျွန်းတော်စွာရက်နေတဲ့မိုးမောင်ကိုစိုက်ကြည့်ပြီးမှဆရာကြီးကျွန်တော်တခါပြောပြထားတဲ့လူတန်ကြီးရောက်နေပါပြီဆရာကြီးအဲ့ဒီလူကိုတို့အဖွဲ့တွေကိုသွင်းဖို့မင်းခေါ်လာတာပေါ့ဟုတ်လားမိုးမောင်ဟုတ်ကဲ့အဖွဲ့အတွက်အားကိုးရမယ်ထင်လို့ပါဆရာကြီးဥဘောကကတော့ကျွန်းထိုင်ကုန်ကြီးမှာထိုင်ရှားပြီးငြိမ်သက်စွာနဲ့စဉ်းစားနေလိုက်ပါတယ်လွန်ခဲ့တဲ့နှစ်ပတ်ကျော်ကထိုလူတန်ကြီးရဲ့အကြောင်းကိုမိုးအောင်ကအသိပေးပြောပြလာခြင်းဖြစ်ပါတယ်။အဲ့ဒီနေ့ကဆရာကြီးတာဝန်ပေးတဲ့အတိုင်းအိမ်နီးချင်းနိုင်ငံကလဲကုန်တွေတွေကိုလူရဲဖို့ကျွန်တော်တို့စောင့်နေခဲ့ပါတယ်။ကျွန်တော်တို့ပုံကူစောင့်နေတဲ့တောင်ကြားကိုရောက်တော့အလေအငိုက်တိုက်ခိုက်ခံရပါတယ်ဆရာကြီး။မထင်မှတ်ထားတဲ့ပြဿနာကကုန်တွေဘက်ကမှကြီးစားအဆောက်တွေပါလာတယ်။ဓမြတွေဟိပြန်တိုက်ခိုက်ကြစမ်း။တိုက်ခိုက်ပြေးသွားပြီးစနစ်ကျတဲ့ကျေးစားစစ်တွေကြောင့်မိုးမောင်တို့အဖွဲ့အခက်ခဲနေရင်ဆိုင်ရပါတော့တယ်။ကြာရင်ငါအဖွဲ့တော့ရှုံးနေရင်ဆိုင်ရတော့မင်းတိုက်ပွဲခြေနေကိုခံမရင်မိုးမောင်တို့စိုးရင်ပူပန်နေခိုက်မှာတော့တောင်ချားတွေကနေရုတ်တရက်ပေါ်ထွက်လာသူလူဘလူးကြီးတယောက်လက်ထဲမှာကင်နာတဲ့ရေနေကြီးနဲ့ကျေးစားစစ်တွေကိုဝင်တိုက်ခိုက်ပါတော့တယ်။ခနာကူကထွားချိုင်းတံပါသလိုရဲရဲနဲ့တိုက်ခိုက်မှုကြောင့်ကျေးစားစစ်တွေအကြဆုံးများသွားပါတယ်။တိုက်ပွဲကပြောင်းလဲသွားပြီးထိုတိုက်ပွဲမှာတော့မိုးမောင်တို့အနိုင်ရလိုက်ပါတယ်။အမှန်ဝင်ခံရရင်အဲ့ဒီနေ့ကသူ့ကြောင့်အနိုင်ရပြီးမရှုံးခဲ့တာပါဆရာကြီး။သူ့ရဲ့လူယုံတဲ့မိုးမောင်ကိုယ်တိုင်ဝင်ခံကချီးကျူးခဲ့တဲ့လူတန်းကြီးကစိန်တော်တဲ့အထိရောက်နေပြီးတဲ့သူအခုဗမာလဲမိုးမောင်မြေရောက်ခမ်းပါပါဆရာကြီးဥဘောကကဘာမှဆက်မပြောတော့ဘဲအခန်းထဲကနေထွက်ခဲလိုက်ပါတယ်မြေရောက်ခမ်းကိုဦးတည်သွားတဲ့ဥဘောကနောက်မှာတော့မိုးမောင်ကကလေးရလိုက်ပါခဲ့ပါတယ်မြေရောက်ခမ်းတကားကိုဆက်ဖွင့်လိုက်မိတယ်ဥဘောကရဲ့မျက်လုံးတွေကဖြူးကြီးကဗဆက်အဟောင်းသားနဲ့မှင်းသက်သွားရပါတော့တယ်ရှင်နံမီးတိုင်အလင်းရောက်အောင်မှာတော့မမကြီးရဲ့နေသူကလူသားတူမှဟုတ်ပါလိမ့်စ
ကရောင်းချိန်ထားတဲ့ပစိုးမှလွှဲပြီးတော့ခန္ဓာကိုယ်မှာဘာဝေစားမှဝစ်စင်မထားပါ။တံမာကြီးမားတဲ့ကြွက်သားကြီးတွေကလုံးတက်နေသလိုအချက်အမောင်းကလည်းမြင်မလာတော့လူဘလူကြီးပါပဲ။လေးတော့ဆက်ဆက်မေးရိုးနဲ့မျက်နာပေါ်မှာမုတ်စိတ်ကျင်စင်တွေကအထူးထူးထောင်ထောင်မျက်နာကျန်းကျန်းကြီးပေါ်မှာမျက်ပေါက်ချင်းချင်းမြုံဝန်းတွေကအထူးကြဆုံးပဲ။ထူမြုံဝန်းတွေနဲ့အခြေချင်းစုံတော့ဦးဘောကတယောက်ဖြန်းကနေကျက်သိန်းအောင်ထချင်းသွားပါတယ်။ဒါပေမဲ့လေခိုးသားဓမြတွေကိုအုတ်ချုပ်နေသူမှုချက်ချင်းပြန်အင်းတွေစင်းရင်းနဲ့မင်းနာမည်ဘယ်လိုလဲ။ရက်ကပါ။မျက်နှာပေါက်ကထန်သလိုလေးတန်ကလည်းမာပါတယ်။လူနဲ့လိုက်ဖက်တယ်ကောင်းပဲ။အချောင်းလန့်ကင်းနေမျက်နှာနဲ့စင်စင်နဲ့ကဲမဲ့ဟန်ရှိတဲ့မျက်ဝန်းတွေကိုဥဘောကသဘောတော်သိမတွေ့လာပါ။မင်းကငါတို့ဖွဲ့တယ်ဘာလို့ဝင်ချင်းရတာလဲကျုပ်ကနေစရာစားစရာမရှိဘူးကျုပ်ပိုင်နဲ့ရဲနဲ့တလက်ပဲရှိတယ်ထင်းခုတ်ရောင်းတဲ့လောက်ကလည်းအဆင်မပြေဘူးဒါကြောင့်နေရေးစားရေးအဆင်ပြေမဲ့နေရာမှာနေချင်တယ်ပြောပြရနဲ့နှုတ်ပိတ်ငြိမ်သက်သွားတဲ့ဦးဘောကတခဏလောက်အကဲခတ်ကြည့်နေပြီးတော့မှငါတို့ဖွဲ့အခက်ခဲဖြစ်နေတော့မင်းဝင်ကူညီရဲလို့ငါကြားရတယ်အဲ့ဒီအတွက်တော့ကျေးဇူးတင်ပါတယ်ဒါပေမဲ့ငါတို့အဖွဲ့တွေကိုလူစင်းတယောက်မှငါကအဝင်မခံခဲ့ဘူးအလုတ်ကိုစီကန်းရှိရှိတည်တည်တတ်တတ်ပဲငါကလုပ်တယ်ဒါကြောင့်လဲအခုချိန်ထိဘာပြဿနာမှမရှိပဲအေးချမ်းအဆင်ပြေနေတာပေါ့ရက်ခကြည့်ရတာသူ့စကားကိုလေးထားနားထောင်မှမရှိရကြောင်းဘာမှထပ်မပြောပြတော့ပါငါအဖွဲ့တွေမှာမင်းကိုလက်ခံသင့်မသင့်ငါစဉ်းစားအောင်ပြောပြရနဲ့ဘောကကပြန်လည်ထွက်ခွာခဲ့ပါတယ်။တပည့်ကျော်မိုးမောင်အနောက်ကပါလာမင်းဆိုတာတီးပြီးသားဖြစ်တယ်။ဒီကောင်ပုံစံနဲ့အမူအရာကိုတော့ငါသဘောမကျဘူးမိုးမောင်။ဖျား။ဘာဖြစ်လို့လဲဆရာကြီး။သူ့ရဲ့ရည်ချင်းကကျွန်တော်တို့အဖွဲ့အတွက်အားကိုးရမယ်လို့ထင်ပါတယ်။အပြင်းမှန်းရည်ချင်းကိုသာမြင်တဲ့မိုးမောင်ကိုရှင်းပြနေလို့လေနားလည်မဲ့ပုံပေါ်ပါ။တကယ်ဆိုရင်မမမမြင်နိုင်တဲ့အရာတွေကိုသူမြင်နေပါတယ်။ရက်ခဆိုတဲ့ကောင်ကခန္ဓာဗလာနဲ့မိုင်မဲချင်းကလွဲပြီးဘာမှသိပုံမရှိပါ။ခက်တီကလူစိုးလူမိုက်တွေတိုင်းအဲ့လိုစင်စင်ညံနေပါတဲ့ကြပါရဲ့။ငါဖွဲ့တဲ့ဝင်လာတဲ့သင်းတယောက်ကိုငါလိုမရှိအမှန်ပဲ။ဆရာကြီးသဘောမချရင်ကျွန်တော်ပြန်ခိုင်းလိုက်ပါမယ်။ဒီလိုဆိုတော့လေမပြစ်သေးလို့ဥပ္ပကစဉ်းစားမိပါရဲ့။ရက်ခကသူတို့လောက်ကိုသိနေပြီ။နေုံအဲ့လိုလုပ်လို့လည်းမရသေးဘူး။သူ့ကိုခဏထိန်းအောင်ငါဆုံးဖြတ်လိုက်အောင်မေ။ဟုတ်ကဲ့ပါဆရာကြီး။မိုးမောင်ပြန်သွားတော့ဥဘောကတည်းကငုံငိုင်ငိုင်ကြီးကြင်ခဲ့ပါလေ။ရက်ခမျက်နှာကြီးကအာယုန်ထဲကမပြောက်ပါ။ဒီပြဿနာကြီးကိုတော့သူ့လိမ္မာပါနဲ့စွာဖြည့်ရှင်းရမှာတေချာနေပြီ။အမာရင်တင်းဆောင်တစ်ခုဖြစ်လို့လုံးဝမဖြစ်လို့နားလည်နေမိပါတယ်ရက်ခကြီးကတို့ဖွဲ့ထဲမှာတော်တော်အားကိုးရမှာသေးကြတယ်ဟုတ်တယ်သူကအကြောက်လန့်မရှိဘူးပေးတာယူကျွေးတာစားပြီးခိုင်းတာလုံးမဲ့ပုံကွာသူတွေကအသိသဘောကျနေတဲ့ရက်ခကြီးကိုတစ်ဖွဲ့လုံးကလှူလားသဘောကျနေတဲ့နေကိုကြားနေရပါတယ်ဒါကြောင့်လဲသူ့ဆုံးဖြတ်ချက်တွေကိုလျှော့ကာပြန်စင်းစားရပါတယ်ရက်ခပုံစံကိုသဘောမချပေမဲ့ငါဥပိ္ပခါပြုတ်လိုက်လို့မဖြစ်ဘူးဒီကောင်ကငါအဖွဲအကြောင်းတွေလဲသိနေပြီဆိုတော့အဖွဲထဲမှာခေါ်ထားပြီးသတိထားစောင့်ကြည့်ရမယ်ဥဘောကကဆုံးဖြတ်ပြီးမိုးမောင်ကိုအသေးချမှာကြားရတယ်ဒီကောင်ကိုမင်းအသေးချဂရုစိုက်ပါအမာရွေးမလုံးမိစေနဲ့အဖွဲကိုအန်ဒီရေးပေးလာနိုင်မယ့်အရေးအောင်တွေ့ရင်တခါတည်းရှင်းပြလိုက်ကြားလားမိုးမောင်ဟုတ်ကဲ့ပါဆရာကြီးမမောင်ကမာပြီးရက်ခကိုသူ့အဖွဲ့မှာလက်ခံလိုက်ရပါတယ်ရက်ခတယောက်ကတော့သူတို့ဓမြအဖွဲ့မှာပါဝင်ရောက်ရှိလာခဲ့ခြင်းဖြစ်ပါတယ်မမောင်ထံမှာသူပြန်ကြားရတဲ့ရက်ခသတင်းကတော့အစပိုင်းမှာကျင်းနေစရာအဆင်ပြေနေစရာကြီးသူအမိတ်နာခံနေတာဝန်ကြီးပါတယ်အေးဒါပေမဲ့မင်းဆက်ပြီးကြိုးစိုက်ကြည့်ပါမမောင်သိမကြခင်ပါပဲလည်းရဲ့စိတ်ရဲ့ရက်ခကြောင့်ပြဿနာကြီးကြုံလာရပါတော့တယ်
ထိုနေ့ကကျွတင်တင်ရလာတဲ့အချိန်တောလမ်းမလာကြမင်းဘီးရဘန္နာတော်တင်ဆောင်ရေးအဖွဲ့ကိုမိုးမောင်တို့လူရဲကြတယ်ရည်ရွယ်ချက်ကပစ္စည်းတွေယူကဘီးရင်မတ်တွေကို6လမ်းမောင်းထုတ်ယူတာဖြစ်ပါတယ်ဟာဓမြတွေဟေးဝေးရရှောင်ကြအသက်မရှင်ကျင်ကြနဲ့အင်အားနဲ့တဲ့ရဲမဲစစ်တွေကိုရှက်ခါကတော့ပြက်သားစွာနဲ့ရင်ဆိုင်တက်ခဲ့ပါတယ်အောင်မာမင်းငါငါကိုမထီလေးစားနဲ့ကိုင်းဟာဟေးရှက်ခါမလုံးနဲ့ဘုံမောင်တားပေမဲ့ဘလူးစိတ်ဝင်နေတဲ့ရခကရဲမဲတွေကိုရဲရင်ကြီးနဲ့လိုက်လံခုတ်တန်နေပါတော့တယ်ပြေးလို့လွတ်မလားကွာကဲတက္ကနတွင်းမှာပဲဘီးရင်ရဲမဲစစ်တွေသွေးတန်တရေရဲနဲ့တုံယုံလဲကြသီဆုံးကုန်ပါတယ်ရခတော်တော်တော်ဒုက္ခပါပဲကွာဘာလို့သေးသက်ပြရတာလဲကျုံမသိရင်သူတို့ကတတ်မှာပေါ့ဗျသွေးတွေပီချင်နေတဲ့ရဲတင်းကိုချစ်ချစ်ခိုင်ကပြောနေတဲ့ရခကိုမုံမောင်ဘာမှထပ်မပြောရတော့ပါဟမ်ဒီသတင်းကိုဆရာကြီးကြားရင်မလွယ်ဘူးမင်းတို့မှပြဿနာကြီးရှားလိုက်တာပဲဒီကိစ္စဘေးအနားပေါက်ရင်မလွယ်ဘူးဥဘောကကငယ်တွေကိုမွေပေါက်ခံရသလိုဖြစ်နေပါတယ်ဟာတော်ဒုက္ခပေးတဲ့ကောင်ပဲအုံနောက်မရှိတဲ့ကောင်ကြောင့်အားလုံးဒုက္ခတွေ့ပြီသွားမင်းတို့အားလုံးလူစုခွဲပြီးရှောင်နေကြစမ်းခါချင်းအုံကိုတုံးနဲ့ထိုးမိသလိုဖြစ်ကုန်ပြီမိမိတပည့်ဖွဲ့သားတွေကိုရှောင်တင်းပုန်းခေါင်လိုက်ပေမဲ့နောက်ရက်မှာတော့ဘောကရှိလားဟေးဘောကဘယ်သူလဲကွာငါ့ကိုဘောကလို့ခေါ်နေတာဘဘောကကဒေါသနဲ့ပြန်မင်းရင်နဲ့အိမ်တကားကိုဖွင့်လိုက်တော့မျက်ဝန်းနေပြူသွားပါတယ်မိမိရဲ့အိမ်ဝင်းထဲမှာပြင်းရှင်းမဲ့တွေဝိုင်းဝန်းလာပြီးရာဇဝတ်သားဘောကဒူးထောင်နာခံစီစစ်တင်နှစ်ယောက်ကဥဘောကကိုတစ်ဖက်စီကနေဝိုင်းချုံအောင်ဒူးထောက်စီပါတယ်တမူးကမိရင်မိတ်တော်ကိုပြက်သားတဲ့အတန်းနဲ့ဖက်ပြတယ်တင့်ကိုခိုးသားဓမြရီရဲ့ခေါင်းဆောင်ဖြစ်ထင်ရှားသိရှိလိုက်ပြီးမို့ရခုပင်ဖမ်းဆီးလိုက်ပြီအလိုလေးဒါဟိုကောင်ကြောက်ရခငါ့ကိုဒုက္ခပေးတဲ့ကောင်ပဲဥဘောကကအချုပ်ခန်းထဲကိုရောက်တော့တပည့်ချုပ်မုံမောင်တို့ဘက်ကိုတွေးလိုက်ရပါတယ်အချုပ်ခန်းတော့နိုင်ရန်ကိုမိထိုင်နေတဲ့ရခကခံစားမှုမဲ့သောမျက်ဝန်းကြောင်စီစီနဲ့ခွေးမသားရခမင်းကြောင့်အကုန်ဒုက္ခရောက်တာထုတ်သေးရောက်နေကြတာအတူတူပဲခမားကြီးပါဆက်ကိုပိတ်ထားသမ်းသူ့ကိုလက်ညှိုးကောင်းကောင်းထိုးကပြောလိုက်တဲ့အခါကျတော့ဥဘောကမချစ်မရဲအန်ကျိတ်နေလိုက်ရပါတယ်အမှုကိစ္စတွေကပြက်သားထင်ရှားနေပြီမို့အရင်နေ့ညနေမှာပင်ဘရင်မိတ်ကရှေးမောက်ရောက်လာပါတယ်ဘရင်နေပြီးတော့နေရဒေသအနှံ့ကိုဆိုလူရဲ့အနေနဲ့ဓမြအဖွဲ့နဲ့နောက်ွယ်မှခေါင်းဆောင်ဘောကအားဘရင်မင်းမြတ်မှအမိတ်ချမှတ်လိုက်သည်တရခန့်ကမိုက်သားအားလုံးအားမနှက်ဖြံမိုးတောက်တာနဲ့ခေါင်းဖြတ်သက်စီဟာအမလေးသွားပါပြီအားလုံးသွေးပြဲချောက်ချားကြပါမယ်ငြိမ်သက်စွာထိုင်နေတဲ့ရခတယောက်ကတော့မလုံးမရှက်ပါဘူးတေမထူးနေမထူးဆိုတာဒီလိုလူစားမျိုးကိုခေါ်တာဖြစ်မယ်တက်မူပြောဘာကြောင်းရှိလဲတရနဲ့တခန့်လေးကိုအမိတ်ချတာဟုတ်ပါပြီဒါပေမဲ့သူတို့ကိုတတ်မင်အာနာပကွက်သားသူတတ်ယောက်ျားကမရှိဘူးမခတ်ပါဘူးကွာမမောလောက်တဲ့လာစာရိတ်ခါပေးလိုက်ရင်တယောက်တော့ရမှာပါတမိုးကအလွယ်လေးတတ်မှတ်ထားတဲ့ရေးကိစ္စကတကယ်တမ်းကျတော့မလွယ်ကူခဲ့ပါဘူးတိုင်းပြည်နဲ့ကြေးစားလက်မောင်းကောင်းရှာတော်လဲပဲခိုးသူကိုတတ်မဲ့သူကိုမတွေ့ပါဘူးလာခါရိတ်ခါကောင်းပေမဲ့လူတော့မတတ်ရဲပါဘူးကွာဒီလိုကြီးတော့မလုပ်ရပါဘူးနောက်ဆုံးတော့အထူးပြဿနာအတွက်တမူးကချုပ်ခန်းလေးကိုပြန်ဝင်ရပြန်ပါတယ်ဒီမှာမင်းတို့ကိုဘီရင်မင်းမြတ်ကခေါင်းဖြတ်သက်ဖို့မိတ်ချထားပြီးပြီဒါပေမဲ့မင်းတို့တွေကတယောက်ကတော့ကံကောင်းလိမ့်မယ်ဘာလဲဘာဟုတ်ပြောတာလဲဘ누구ကံကောင်းပါလဲဘာသဘောလဲနားထောင်ကြလူတော်ကုန်းမှာအမှုတန်းလူတော်ယောက်ျားမရှိဘူးဒီလောက်ကိုမင်းတို့တွေကဘာလို့လုံးမလဲအဲ့ဒီလူကအသက်ချမ်းသာခွင့်ရပြီးလစာရိတ်ကကောင်းကောင်းရမယ်တမူးစကားကို
ဘယ်သူမှအပြေမပေးဘဲနဲ့မတုံ့ပြန်ကြပါဘူး။ကိုယ်ချင်းချင်းတက်ပြီးမှကောင်းစားရမယ့်ဖြစ်ကိုတော့ဘယ်သူမှအလိုမရှိကြပါဘူး။အပြေထွက်မလာတော့တက်မှုရဲ့အမေကထက်ထွက်လာပြန်ပါတယ်။လုံးမဲ့သူမရှိဘူးလား။ငါပြောတာကိုကြားရဲ့လား။ဘယ်သူလုံးမလဲ။ရှိတယ်။ပြတ်သားစွာအော်လိုက်တဲ့အတန်ရှင်စီကိုအားလုံးဝိုင်းကြည့်တော့ရက်ခါကြီးဖြစ်နေပါတယ်။ရက်ခါကြီးကတော့ဘဒုကိုမှမကြည့်ဂယုမဆိုင်ပဲထားရလိုက်တယ်။အဲ့လိုကိုကြုတ်လို့မင်းဟာသစ္စာပေါကောင်အယုတ်တမာကောင်ပဲ။ဥပေါကကနာကျင်ပေါက်ကွဲစွာနဲ့ရေရွတ်ပါတယ်။ရက်ခါကြီးကဘာကုန်းမှဂယုမဆိုင်တဲ့အတွင်းနဲ့ဟုတ်ပြီမင်းထွက်ခဲ့ဘာဆက်လို့ရမလဲဆိုတာကိုငါသင်ပေးမင်းရခကြီးကတမိုးခေါ်ရအောင်ကိုပါသွားချီပြီအချုပ်ခန်းထဲမှာတော့အားလုံးကအန်တကြိတ်ကြိတ်တောက်တစ်ခေါက်ခေါက်နဲ့ရိုင်းဆိုင်လိုက်တဲ့ကောင်ကွာဘဝတူချင်းသက်ပြီးကိုလို့ယုံသွားတဲ့ကောင်တစ္ဆာမရှိတဲ့ကောင်ပဲဟေးအောင်နေတိတ်ကြစမ်းမင်းတို့ယုံတဲ့ရခကဘလို့ကောင်စားလဲသိပြီလားအေးတည်မဲ့အချိန်ကိုစောင့်ရင်းနောင်တရပြီကြတော့ထွီဥပေါ်ကနာကျင်မုန်းတိစွာပြောလိုက်တန်ကအချုပ်ခန်းထဲမှာပဲ့တင်ထပ်သွားပါတော့တယ်နောက်တနေ့မနေ့လူသက်ကုန်းမှာတော့ရက်ခါကြီးကမမမမကြီးရှိနေပါတယ်အရင်ရက်ခါကြီးနဲ့မတူတာကတော့အမြဲပလာကျင်းနေတဲ့ခန္ဓာကိုယ်ပေါ်ပိုင်းမှာနှီးမြဲနဲ့ဝစ်စုံအင်းကြီးနဲ့ခါးစည်းပေါ်ဝါအနက်ကရောင်းကြိုက်ပစိုးအသင်းနဲ့ခန့်ထင်နေပါတယ်ဘဝတူချင်းဓမြသခိုး900ကိုတက်ပြီးကောင်းစားတဲ့ဘဝကိုရယူမယ်ရက်ခကြီးမျက်နှာကတော့သွေးအေးကရဲတင်းကြီးကင်ဆွဲလေးအားလုံးကြီးတွေကရက်ခကြီးကိုယွန်ရှာဆက်ဆုပ်သူတို့ကြည့်နေကြပါတယ်ထွီးတစ္ဆာမရှိတဲ့ကောင်လူကျုံမှာဥဘောကဒေါသကိုမျိုးသိမ့်နိုင်မဲဆိုတော့ရက်ခကြီးကအေးဆက်တဲ့မျက်ဝန်းနေနဲ့ကြည့်ပါတယ်ဟုတ်တယ်ကျုပ်ကတစ္ဆာမရှိဘူးလူကျုံမှာပဲဒါပေမဲ့အခုလောက်ရမယ်လို့ကကျုပ်ဘဝမှာပထမဆုံးလုပ်ခွင့်ရတဲ့ဂုံအရှိဆုံးလုပ်ပဲ။ gain လိုရာစုတောင်းပြီတော့တစ်ချက်တည်းနဲ့ဥဘောကဥကောင်းတစ်ပိုင်းခန္ဓာတစ်ပိုင်းဖြစ်သွားပါတယ်။ကျန်တဲ့ဓမြခိုးသားတွေကလည်းရက်ခါကြီးရဲ့အားပါလာတဲ့ရဲတင်းခုတ်ချက်အောင်မှာအော်တန်အောင်မထွက်နိုင်ပင်တစ်ချက်တည်းရောက်အာနာဘကွက်သားလက်သေးရက်ခါကြီးကခန္ဓာကိုယ်မှာသွေးတွေစွန့်ပြနေပါတယ်။ရက်ခကြီးမျက်နှာကအေးဆက်တင်းငိမ့်လွန်းလာပါတယ်ရက်ခကြီးကတော့နာမည်ကျော်သွားပါပြီဘဝသူသမ ्या တွေကိုတတ်ပြီးဘရင်အမှုတော်တန်းဖြစ်လာသူတရားခံတွေကိုရဲတင်းတစ်ချက်တည်းနဲ့ကောင်းဖြစ်အောင်တန်နိုင်သူကော်ဘုတ်တွေကများပေမဲ့ကောင်းတာတစ်ခုမှမပါပါဘူးဘရင်ပေးသနာတဲ့အိမ်နဲ့ရှိတ်ခါလာစားနဲ့ပြည့်စုံခန်းနာနေရတော့အမှန်ပါပဲကံအချောင်းဖက်၍ပေါင်းသိမ့်ခွင့်ရတဲ့စနီးမရလည်းရှိတယ်အိမ်မှာစီခိုင်းမဲ့တပည့်သပန်းတွေလည်းရှိတယ်တော့ပဲစီစဉ်ချမ်းသာတွေကအတူရှိနေတော်လည်းပဲတခြားစီဖြစ်နေပါတယ်သူ့ဘဝကမနှက်မိုးနေတာနဲ့တုတ်တန်ကုန်းကိုသွားတက်ရမဲ့တရေခန့်တွေတက်ကနေဝင်မိုးချုံမအိမ်ပြန်ဘေးအမှုတန်းဆိုပေမဲ့အားလုံးမြင်ပါရက်ခကြီးကလူသက်သမားမှုရွှွန်ကြရှောင်ကြကြောက်ကြပါတယ်ရခကြီးလာနေတယ်။ခိုးပလန်းကသွားမဟိသူနဲ့မျက်နှာချင်းဆိုင်ဆောင်ရမှာကိုလူတွေကကြောက်ကြပါတယ်။ရှောင်ရှားကြပါတယ်။မထင်မှတ်လို့ထိတ်တိုက်ဆုံးပြီးတော့လေ။ဘလို့လဲ။နေကောင်းလား။ဖြားဖြား။ဟာနေကောင်းလားမေးရ။ဘာဖြစ်နေတာလဲ။ဟုတ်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 ကဲ။ဟိုဘေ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 တောင်းလို့လေ။ငါကဘေသွားရမှာလေ။လူတက်ဖို့အတွက်လူသက်ကုန်းကိုသွားရမှာပေါ့ကွာလူတွေကသူ့ကိုရှောင်မန်းကြောက်မန်းသိလာတော့သူလဲလူတွေကိုအပေါင်းအသင်းမလုပ်ချင်တော့ပါငါအတွက်ဟောဒီရဲတင်းကမိတ်ဆွေကောင်းပဲမင်းကြောင့်ငါဘဝအဆင်ပြေနေတာကုံဆုံးသွားတဲ့အချိန်နေနဲ့တူရက်ခကြီးအသက်ရွယ်လေးအုံမင်းလာတော့ရက်ခကြီးအမိတ်တော်ပါတယ်နာခံပါတင့်ရဲ့အသက်ရွယ်ကြီးရင်လာတာကြောင့်အင်းအားများလဲမတန်ဆွမ်းတော့ဘူးရှားစွဲသားတွေကိုလည်းတင့်ရဲတဲ့နဲ့တစ်ချက်သေးကောင်းပြအောင်မခုံနိုင်တော့ဘူး
ဒါကြောင့်တင့်ကိုအလုံးမရဲဆိုင်လိုက်ပြီးယနေ့မှစ၍တင့်အားယူနိုင်ပြီရခကြီးပရှင်မင်းမြတ်အမိတော်ရခကြီးကလူသက်လုံးမအားယူခွင့်ရခဲ့ပါပြီဒါပေမဲ့သူ့မှာအပေါင်းဖော်မိတ်ဆွေတော့မရှိပါဘူးအိမ်မှာရှိတဲ့ဇနီးမယားကပင်မေးတခွန်းဖြေတခွန်းနဲ့အေးဆက်ဆက်ရှင်မစားပြီးပြီလားစားပြီးပြီ ဇနီးမယားပြင်ဆင်ပေးတဲ့ထမင်းပွဲကိုကြည့်ကရက်ခကြီးစဉ်းစားတယ်အတွေ့တစ်ခုခေါင်းထဲဝင်လာပါတယ်ဟေးအိမ်မှာရှိရလို့ဒီကိုလာကြစမ်းရက်ခကြီးခေါ်တော့အားလုံးအားကိုယောက်လာကြကချိုးယိုလီရှက်နေကြပါတယ်ဒီမှာငါတသက်လုံးလူသက်ပြီးစင်းရဲပင်မနေလာရတယ်ဘာစည်းစိမ်မှမခံစားရသေးဘူးဒီနေ့ကစပြီးတော့ အကောင်းဆုံးအစာတွေအကောင်းဆုံးအဝတ်တွေဝတ်မယ်စားမယ်ငါမသေးခင်အကောင်းဆုံးနေသွားမယ်နင်တို့စီစဉ်ပေးကြကြားလားထိုနေ့ကစပြီးတော့ရက်ခကြီးကအကောင်းဆုံးအဝတ်တွေကိုဝတ်ဆင်ပါတယ်လူတော်သူတော်တွေသွားတယ်ဒါပေမဲ့သူ့ကိုနှုတ်ဆက်မဲ့သူမရှိခင်မဲ့သူမရှိပါဘူးငါ့ကိုဘယ်သူမှအသိမှတ်မပြုကြဘူး နေပါစေတော့လေငါမသေးခင်စီးစိမ်နေခံစားပြီးပဲနေတော့မယ်ရက်ခကြီးကစိတ်ကိုဖြည့်သွေးသလိုအိမ်မှာပဲနေတယ်အကောင်းဆုံးအဝတ်စားတွေဝယ်အကောင်းဆုံးစားစရာတွေစားကနေပါတော့တယ်ငါအတွက်ထမင်းဝိုင်းပြင်ပြီးရင်အင်ရှေကန်းယူလာခဲ့ဟေ့ဟုတ်ဟုတ်ကဲ့အစီကံတွေကထမင်းပွဲကိုအင်ရှေကန်းမှာပြင်ဆင်ပြီးတော့ဟင်းတွေကိုဦးရက်ခကြီးကအရသာခံချိနေပါတယ် ထိုခိုက်မှာပဲနေရင်တကားဝမှာတန်ဃာတော်တစ်ပါးကြွရောက်ဆုံးခံရက်လာပါတယ်အလိုအရှင်သာရိပုတ္တရာမထေရမြတ်ကြီးပါလားကြွပါအရှင်ဖေကြွပါအာဟုတုရိနဲ့တသက်လုံးနေထိုင်လာခဲ့တဲ့သူ့ရှိကိုရဟန္တာအရှင်မြတ်ကြီးကြွလာမယ်လို့အိမ်မက်တော်မှမှတ်ဖို့ပါဘူးတသက်လုံးမစားခဲ့ဘူးတဲ့အကောင်းဆုံးထမင်းဝိုင်းကိုသူမစားပြတော့ပါဘူးအရှင်မြတ်ရဲ့တပိတ်တော်တွေကို ကိုယ်တိုင်လောင်းထဲ့လူတဲ့နေမိပါတော့တယ်ပြီးတော့တုံတုံရင်နဲ့အရှင်မြတ်ကိုသူမေးလျှောက်မိပါတယ်အရှင်ဖျားအာကုသူရင်နဲ့လုံးမန်းနေခဲ့တဲ့တပိတော်အင်ကိုကြွလာတာအကြောင်းတူးရှိပါသလားဖျားတကားကြီးအာကုသူကိုအာကုသူမန်သိသလားသိပါတယ်ဖျားအဲ့ဒီအာကုသူတွေကိုလိုလိုချင်းချင်းကုသဘောနဲ့ကိုလုပ်နေတာလား မဟုတ်ပါဘူးဖျားဘရင်အမိတ်ကြောင့်ပါဘရင်အမိတ်နဲ့လားဒါဆိုရင်ဒါတွေကတင်းလို့တဲ့အာကုသူတွေလို့မဆိုနိုင်ပြီဘူးရက်ခကြီးရဲ့စိတ်တွေကတည်တင်းကငြင်းချမ်းသက်သာသွားခဲ့ပါတယ်ထိုကကြမှာအရှင်သူမြတ်ကြီးကတရားဟောတော်မူပါတယ်ရက်ခကြီးကတော့ရိုးသေးစွာနာခံရင်မျက်ဤများဝဲလာပါတယ်တရားနာပြီးရဲ့နောက်မှာတော့ သာဓုသာဓုသာဓုပါဖုရားမြတ်စွာဘုရားရှင်ရဲ့တရားတော်ကိုအရှင်သာရိပုတ္တရာမထေရမတစ်ဆင့်နာကြားခွင့်ရလာ၍ဘဝမှာတည်ပျော်နေပျော်သွားပါပြီအရှင်မြတ်ကြွသွားတော့သူလဲအိမ်အပြင်မက်ထွက်လမ်းလျှောက်ခဲ့ပါတယ်အာယုန်ထဲမှာအရှင်မြတ်ကြီးတရားတော်တွေကိုကြားယောင်နေစေပါဦးရက်ခကြီးတင်တော့အပင်ငင်းရောက်မယ်လို့လူတွေက ဝေဖန်ပြောဆိုကြပါတယ်။တာမန်လူတွေကဦးရက်ခကြီးကြောင့်ကိုရဟန်းတန်ဃာတွေပါပြောဆိုနေတော့ဖျားရှင်ကိုယ်တိုင်ဆွေးနွေးညှိနှုံနေတဲ့ရဟန်းတွေစီကိုကြွားရောက်လာပါတော့တယ်။ချက်တိုင်းဟန်းတို့ဒါရက်ခကြီးရက်ခဟာတဘောဝါလုံးအာကုသူကြီးမားခဲ့တာအမှန်ပါ။ဒါပေမဲ့သူမသိမိချိန်လေးမှာတတော်ကြီးသာရိပုတ္တရာရဲ့တရားတော်ကိုနာကြားခွင့်ရသွားခဲ့တယ်။ တစ္ဆာတရားတွေကိုသိမြင်သွားနိုင်ခဲ့လို့အဲ့ဒီတရားအသီးကသူ့ကိုအပင်ငရဲ့ကြမဲ့ဘေးကနေကယ်လိုက်နိုင်ခဲ့တယ်။ဒါကြောင့်တခါကြီးရက်ခဟာကောင်းရာသူဂတိဘုံကိုရောက်သွားခဲ့ပြီးချက်သားတို့ဘုရားရှင်ကရက်ခရင်းနဲ့ပတ်သက်၍မိတ်ကြားတော်မူလေပါတယ်။တသက်လုံးမိုက်ခေဆိုးခဲ့သူအားအပင်ငရဲ့မကြအောင်ဗုဒ္ဓရဲ့တရားတော်ကကယ်တင်နိုင်ခဲ့ပါတယ်။အမိတ္တအဖတ္တ ရဟန္တာတန်ဃာသင်္ကွေဖရာအားသွေးစင်းတီအောင်လောက်ခဲ့တဲ့ကံဝေကြီးကလွဲပြီးတော့
ဒီကနေ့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